အားလုံးပဲမင်္ဂလာပါခင်ဗျာညီမတွေရေချိုးချိုးချန်နယ်လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့ဆယ်လီနုပညာရှင်တွေနေကတော့ပရိသတ်ကြီးများအတွက်ရွှေရောက်လာပြီးအပြိုကြီးတရားလို့လာခြင်းနိုင်လာလာတဲ့ကလေးတယောက်ဆောင်အင်ဒရာမုံမြေအကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ် ပရိသတ်ကြီးရဲ့ကလေးတယောက်ဆောင်အင်ဒရာမုံမြေကရောငငယ်ကလေးကစကားတော်တော်များများမှာတယောက်ဆောင်ခဲ့ရပြီးပရိသတ်နဲ့ရင်းနှီးတဲ့သူတယောက်လည်းဖြစ်ပါတယ်။လက်ရှိမှာတော့တယောက်ဆောင်အင်ဒရာမုံမြေကအရွယ်ရောက်နေပြီးနိဂညာအလုပ်လေးကိုလည်းပြုလုပ်တော့မယ်လို့အသိပေးလာတာပဲဖြစ်ပါတယ်။အရွယ်ရောက်လာပြီးအပြိုကြီးတယောက်လိုလှကျင်နိုင်လာတာလေကလေးတယောက်ဆောင်အင်ဒရာမုံမြေရဲ့ချက်စရာပုံရိပ်လေးတွေကိုပရ